မင်္ဂလာပါအခုဒီတစ်ခေါက် clip studio မှာရှိတဲ့ဒီ tools လေးတွေရဲ့အကြောင်းပေါ့နော်အဲ့ဒါလေးရှင်းပြချင်ပါတယ် drawing tools လေးတွေပုံမှန်ပြင်တော့ clip studio ကိုရေးဒီ tablet pen တွေနဲ့ဆွဲကြရတယ်များပါတယ်ဟိုတချို့ကြတော့လဲ tablet pen တွေပါရှိတဲ့ခါကြတော့ welcome note ဝေယုံတို့သုံးပြီးဆွဲရရှိသလိုအဲတချို့ကြတော့လဲ mouse နဲ့ဆွဲကြရတယ်လူတွေရှိပါတယ်နှစ်ခုစလုံးနဲ့အသုံးပြုလို့ရပါတယ်နော်အခုကိုယ်တိုင်လည်းပဲအဲဒီ clip studio mouse နဲ့ရော pen နဲ့ရောဆွဲဖို့ပါတယ်နှစ်ခုလုံးမှာတော့နဲ့တူမတူတဲ့ရတာတွေအများကြီးရှိတဲ့ခါကြတော့ပုံဆွဲရတာအဆင်ပြေမယ်လို့တော့အကိုမျှော်လင့်ပါတယ်အဓိကတော့အလေးချင်းလေးအမြဲတမ်းရှိနေဖို့ပဲလိုတာပေါ့နော်အခုအရင်ဆုံးအကို clip studio မှာဟိုအရန်သုံးဝင်တဲ့ pens လေးတွေကြောင်းရှင်းပြပါမယ်အဓိကတော့ဘာကြောင့်ရှင်းပြရလဲဆိုတော့လေ clip studio မှာသူက pen တွေကအရန်များတဲ့ pen ရဲ့ category တွေကဒီမှာဆိုလို့ရှိရင်လည်းတော်တော်များတာမှာ category တွေအများကြီးခွဲပြီးလာတာဖြစ်တဲ့အတွက်ကြောင့်မလို့ဘာသုံးလို့တော့မှမသိဘူးဖြစ်တတ်တာတွေရှိတယ်အဲ့တော့အရင်ဆုံးအမိုက်ဆုံး pen နေစာဘာလဲဆိုတော့အကို G pen လို့ခေါ်တယ်ဒီ band ဘလိုနေရာတွေမှာတောင်းလဲဆိုလို့ရှိရင်အခုတို့ဒီပုံဆွဲတဲ့သူတွေဆိုလို့ရှိရင်အရင်ဆုံးဒီဆိုင်ရပုံမှာပဲထားပါတော့เนาะဆိုင်ရပုံမှာဆိုလို့ရှိရင်ခဲချမ်းကောက်တယ်ပြီးတော့လို့ရှိရင်မှင်လိုက်တယ်ခေါ်တာပေါ့เนาะအဲ့ချိန်ကျလို့ရှိရင်ဒါဒီမှင်လိုက်တဲ့ဘန်ဂျီဘန်နဲ့လိုက်တာမျိုးတွေပေါ့เนาะတကယ်ဟိုအခုတို့ comic industry မှာလည်းအဲ့လိုဟိုဒီလိုမှင်လိုက်ရတဲ့ဟာတွေကဂျီဘန်နဲ့ပဲတုံးကြရင်များပါတယ်အဲ့ဒီမှာမှတချို့ကျတော့လို့ detail လေးတွေလောက်ကြရရင်ရှိတယ်အဲ့လောက်ကျတော့ mapping band ဆိုတာဒီအောက်မှာရှိနေတဲ့ဟာလေးပေါ့เนาะအဲ့လားလေးတုံးပါတယ်tennis bando bar ဆိုတာတော့မတုံးကြတာပါအကိုကတော့မတုံးတာပါအဓိကကတော့လေပြောလို့ရှိရင်လည်းဘာကြောင့်မတုံးလဲဆိုတာပြောပြပါမယ်နောက် calligraphy ကတော့ဒီစာလုံးအဆောင်လေးတွေရေးတာတွေပါတယ်ဆိုလို့ရှိရင်ဒါ calligraphy တုံးလို့ရတယ်နောက် effect line တွေပေါ့နော်ဒီလိုအတွန်းတက်တင်နဲ့ရေးတာမျိုးတွေ texture ပါတဲ့ဟာလေးတွေရှိတယ်ဆိုတော့ဒီ pen ဆိုတဲ့ category ထဲမှာပဲဒီ1 2 3 4 5 6ခုတောင်ရှိတယ်ပုံမှန် default ကပါတာပေါ့နော်တချို့ကျတော့လည်းအပြင်ကနေ install လုပ်ကြတဲ့ဟာတွေလည်းရှိပါတယ်ဒါတွေကနောက်မှထပ်ပြီးတော့ပြောကြတာပေါ့နော်အခုပြီးတော့လို့ရှိရင် marker ဆိုတာရှိသေးတယ်အဲ့ pen ထဲမှာပဲ marker ဘာအတွက်သုံးလာလဲဆိုလို့ရှိရင်လေတခါတည်းကြလို့ရှိရင်ကျွန်တော်ဒီ inking လောက်ရတဲ့အပိုင်းတွေရှိတယ်နည်းနည်းထူထူထက်ထက် area တွေတချို့ဟာတွေပေါ့နော်ဒါပေမဲ့မသုံးတဲ့လောက်ကိုနေလို့ရပါတယ်သိလားအဲ့တော့ဒီ pen category မှာဆိုလို့ရှိရင်အရေးကြီးဆုံး pen ဒီ G pen တစ်ခုရဲ့နဲ့လုံလောက်ပါတယ်ဒီ mapping pen နဲ့ tennis pen နဲ့ဆိုတာဒီအောက်မှာရှိနေတဲ့ properties လေးတွေကိုကစားပေးတာတချို့ကျတော့လည်းနည်းနည်းလေးဟိုဒီလို brush တွေပါတွေကို tool shot တွေလုပ်ဖို့ပြင်ကြရတဲ့သူတွေရှိတယ်အဲ့အတွက်ကြောင့်မလို့တရားဟာလေးတွေကောက်ကောက်ယူပြီးသုံးတာမျိုးတွေလုပ်လို့ရတာပေါ့နော်ဒီမှာဆိုလို့ရှိရင် anti aliasing ကိုပြင်လိုက်တာတခုပဲရှိတယ်ကျန်တာအတူတူကြီးပဲအဲ့တော့ gban မှာဘာတွေပါလဲဆိုလို့ရှိရင်အခု properties မှာပြပြီးရှင်းပြပါမယ် gban ကိုယူလိုက်တယ်ဆိုလို့ရှိရင်အခုဒီမှာဒီလိုပုံစံမျိုးဆွဲလို့ရတယ်ဆွဲတဲ့အခါကျလို့ရှိရင် brush size ကတော့အခုဒီ b ရဲ့ဘေးနား bracket ကိုသုံးလို့ရတာပေါ့နော် and opacity တွေပါလဲဒီတိုင်းပဲအရေးကြီးတာတခုကကျတော့ဒီanti aliasing ဆိုတဲ့ဟာလေးအရင်ရေးကြည့်ပါရယ်။ဘာကြောင့်အရေးကြီးရဲပြောရလဲဆိုတော့အခုဆိုလို့ရှိရင်အခုချဲလိုက်တယ်။ anti aliasing က non ဖြစ်နေတဲ့အတွက်ကြောင့်မလို့သူဒီအတုံးတုံးကြီးဖြစ်နေတာမြင်ရလိမ့်မယ်။နော်အခုဒီမှာအကုန်ပြနေတယ်လို့မြင်။အကယ်လို့မြန် anti aliasing ကိုအခုဒီဘင်းနာဟာတစ်ခုယူလိုက်တယ်၊ weight ကိုယူလိုက်တယ်ဆိုလို့ရှိရင်သူဒီမှာပြနေတဲ့ပုံစံအတိုင်းပဲအခုတစ်ခုခုဆွဲရဆိုလို့ရှိရင်ဒီဘင်းနာမှာ pixel လေးတွေဖြွာပြီးတော့ပါလာတာလေးတွေ့ရလိမ့်မယ်။ဆိုတော့အဝေးရကြည့်လို့ရှိရင်ဒီဆွဲထားတဲ့ line ဟာ smooth ဖြစ်တယ်လို့ခံစားရတယ်။ဘာကြောင့်လဲဆိုတော့သူက anti alias လေးပါနေတဲ့အတွက်ကြောင့်မလို့ဒီလိုဘေးနား pixel လေးတွေပါတဲ့အတွက်ကြောင့်မလို့ချွတ်ချောမွမွလေးဖြစ်တယ်လို့ခံစားရတယ်။ပြီးတော့လို့ရှိနောက်တစ်ခုကကျတော့ middle ဆိုတဲ့ဟာသူလက်ဒီတိုင်းမှာနည်းနည်းလေးပိုများလာတာပေါ့နော်။အလွယ်အပြင်းမှတ်မယ်ဆိုလို့ရှိရင် anti aliasing weight မှာကျတော့ pixel တုံးလောက်ပိုပါလာတယ်။ and ဒီ middle မှာကျတော့နှစ်တုံးလောက်ပိုပါလာတယ်။ and ပြီးတော့လို့ရှိရင်ဒီဘက်က strong မှာကျတော့ pixel သုံးတုံးလောက်ပိုပါလာတဲ့အတွက်ကြောင့်မလို့ဒီဟာနဲ့ဆွဲရဲဆိုလို့ရှိရင်ဒီမှာဆိုဒါကြီးကြီးလင်းလင်းလေးဖြစ်တယ်လို့ခံစားရတယ်ဟုတ်လားဒါကကျတော့နည်းနည်းလေး sharp ဖြစ်တယ်ခံစားရတာပေါ့နော်ဒါပေမဲ့တေချာချက်ကြည့်လိုက်လို့ရှိရင် bitmap ပုံလိုမျိုးပဲလေ bitmap ဆိုတာဒီလိုအတုံးတွေ carry နဲ့ဖွဲ့စည်းထားတဲ့ပုံစံမျိုးပဲဖြစ်နေတဲ့အခါကျတော့ကြည့်ရတာတိတ်တော့မကောင်းဘူးဒါပေမဲ့တစ်ခါတည်းကြာလို့ရှိရင်လည်းသုံးပါတယ်ကရိုဘလိုနီယာတွေမှာသုံးလဲဆိုတော့ကရိုဒီ illustrator တွေဘာတွေမှာပြန်ပြီးတော့AI ပြန်ကောက်တဲ့အခါကျလို့ရှိရင်သုံးတယ်ဒါပေမဲ့အကူကတော့ recommend လုပ်ချင်တာအခုမှစပြီးတော့ clip studio သုံးတဲ့သူတွေကိုဒီ anti aliasing ကို weakness ပြီးတော့သုံးစေချင်ပါတယ်အခုကိုယ်တိုင်လည်းပဲ weak ကိုပဲသုံးပါတယ်နော်အဲ weak ကအမိုက်ဆုံးပါပဲအဲပြီးတော့ရတော့နောက်တစ်ခုကကျတော့ brush shape ဆိုပြီးတော့ပါတယ်ကိုယ်ကပုံမှန်အားဖြင့်ဆွဲရတာတွေဒီလို unit line တွေဆွဲကြရတယ်လေဒါဆိုလို့ရှိရင်ဒါ brush shape က normal ပဲ default ပဲဒါပေမဲ့ဘေးနားမှာအချွန်လေးတွေပါနေရတွေ့လိမ့်မယ်အဲအချွန်လေးနှိမ့်လိုက်လို့ရှိရင်ဘာတွေပါလဲဆိုတော့ pen ဆိုတာရှိတယ် pencil ဆိုတာရှိတယ်ဆိုတော့ဒီတစ်ခုရဲ့နဲ့အကုန်လုံးလုံလောက်တယ်တော်လား airbrush ရှိတယ် spray ရှိတယ်အခုဒီမှာ pencil ယူလိုက်တယ်ယူလိုက်လို့ရှိရင်ဒီမှာကိုယ့်ရဲ့ brush ရဲ့ line က pencil ပုံစံမျိုးဖြစ်သွားတယ်။ပြီးတော့လို့ရှိရင်နောက်ထပ်တစ်ခု airbrush ကိုယူလိုက်လို့ရှိရင် airbrush ရဲ့ပုံစံမျိုးဖြစ်တယ်။
အဲနောက်တစ်ခုဒီတိုင်းမဲ့ spray ကိုယူလိုက်လို့ရှိရင် spray ရဲ့ပုံစံတိုင်းသွားတယ်အဲပြီးတော့အောက်မှာ watercolor ဆို watercolor ပုံစံတိုင်းပဲသွားတယ်ဒီတော့ tools တစ်ခုယူလိုက်တာနဲ့ဒီအောက်က tools ရဲ့ function တွေအကုန်သုံးလို့ရတယ်တကယ်တမ်းသုံးတတ်မယ်ဆိုလို့ရှိရင်လေအဲ wave line တွေတမှာရှိတယ်ဒီလိုမျိုးတွေဆွဲလို့ရတယ်ဒါတွေဒီသိကောင်းမှာပုံဆွဲရတဲ့ခါကြလို့ရှိရင်ဒီတော့ rough တရှိမယ်เนาะဒါတွေကတော့ကိုယ့်ကိုစမ်းကြည့်ပါပြီးတော့တော့ငကိုတိုင်းပဲပန်မဲပြန်ထားပါเนาะသူကလည်းသူငကိုတိုင်းရှိနေအောင်အဲပြီးတော့အောက်မှတွေ့ရလိမ့်မယ် stabilization ဆိုတာအခုတော့ဟာတစ်ခါတည်းကြာလို့ရှိရင်လက်ကအခုမှဆဆွဲရတဲ့တွေဆိုလို့ရှိရင်မငြိမ်တတ်ဘူးအဲတချို့ကတော့ mouse user တွေရှိတယ် mouse user တွေဆိုလို့ရှိရင်ဒီလိုမျိုးတွေဆွဲဖို့ကနည်းနည်းလေးခဲရင်တယ်ဒီလိုငြိမ်နေအောင်ဆွဲဖို့ဖြောင်းနေအောင်ဆွဲဖို့လည်းခဲရင်တယ်အဲ့တော့ဘာလုပ်ရလဲဆိုတော့ဒီ stabilization ကို on ရတာရှိတယ်အခုကတော့15ဖြစ်နေတယ်အကိမ်းများတခုရှော့ထားလိုက်တယ်ဆိုလို့ရှိရင်လိုင်းကနည်းနည်းလေးဒီလိုဝိုးဖို့ဖြစ်တယ်ပေါ့နော်အတွန့်တွန့်လေးဖြစ်နေရရှိတတ်တယ်နည်းနည်းလေးများလေးပိုကောင်းလေးနော်အများဆုံးကတော့အဆင်ပြေဆုံးပေါ့ကွယ်ခုမှစပြီးတော့လုပ်မဲ့သူတွေကတော့နော်ဆိုတော့ဒီ properties လေးကဒီလောက်ပဲဒါပေမဲ့ properties မှာအများကြီးပါသေးတယ်ဘယ်လိုပါသေးလဲဆိုတော့အခုနေဒီမှာဒီ gear icon လေးခေါ်တာပေါ့နော်ဒီမှာရှိနေတဲ့ကွာပုံစံ icon လေးဒီတောင်းလာမှာရှိနေတယ်ဒီ icon လေးကိုနှိပ်လိုက်လို့ရှိရင်ဘာဖြစ်လာလဲဆိုတော့ကိုမြင်ချင်တဲ့အရာတွေအများကြီးမြင်လို့ရတာဆိုတော့အခုဆက်ဆက်ချင်းကတော့ဒီ basic တမားတွေကတော့ဒါတွေမလိုဘူးဟို online လို့ရှိရင်တော်တော်လေးကိုဒုက္ခတွေ့လိမ့်မယ်။ဘာကြောင့်လဲဆိုတော့အရန်များတဲ့ function တွေเนาะတချို့ဟာတွေဆိုလို့ရှိရင် vector နဲ့တွဲသုံးရတဲ့ဟာတွေဖြစ်တဲ့အတွက်ကြောင့်မလို့ဒါတော့အကိုကမြင်စေချင်လို့ဒါပြတာဒါကြီးတွေကိုရှောက်ပြီးဖွင့်ပြီးတော့မသုံးနဲ့เนาะအဲ့ brush size မှာပဲ brush size ကိုဒီလိုမျိုးဒီ at least 1 pixel လို့ size on screen လို့ဆိုတာရှိသေးတယ်အဲ့လို option တွေဒီမှာဖျောက်ထားတာလားအကယ်လို့များအကိုကဒီမှာမျက်လုံးဖွင့်လိုက်လို့ရှိရင်ဒီမှာလာပြီးတော့ပေါင်းလက္ခဏာလေးပြရတယ်ရှိတယ်ဒါကတော့ဒီဖုန်းနဲ့ကြည့်နေတဲ့တွေဆိုမြင်ရမှာမဟုတ်ဘူးခင်ဗျာပါတော့เนาะအခုကတော့ဒီ properties အကြောင်းရှင်းပြတာအာဒီနေရာမှာတစ်ခုပြချင်တာပါလဲဆိုတော့အခုဒီမှာ brush size ကို50လောက်လိုက်တယ်ဗောနော်အခု50ထားပြီးတော့အခု line တစ် line ဆွဲလိုက်တယ်အဲဆွဲဖို့လို့ရှိရင်အခုတခြားဟာယူတယ်ဒီလိုဆွဲတယ်ပြီးတော့ဒီလိုဟာပြန်ယူတယ်เนาะ brush size ကိုအခု200လောက်ပြန်ထားလိုက်တာမျိုးရှိတာဗောနော်ပြီးတော့တခြားtools တခုယူရဲထပ်ဆွဲလိုက်တယ်။အဲပြီးတော့အဲဒီမှာဒီကိုပြန်လာတယ်။နေရာလောက်နဲ့ပြန်ဆွဲရဲဆွဲပုံစံပေါ့နော်။အဲ့နေရာမှာအကိုကလေအာဒီ50လောက်မှာပဲကိုဆွဲခြင်းတယ်အကိုရဲ့ precise ကိုဒီလားဒီ size မှာပဲရှိစေခြင်းတယ်ဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ဒီချီပန်ရဲ့ပုံလေးပေါ့နော်အကိုများပြရတဲ့နေရာလေးအဲ့နေရာလေးမှာဒီလိုကွာပုံစံ icon လေးနောက်တစ်ခုရှိသေးတယ်ဒီတေးလေးအဝိုင်းလေးနဲ့ icon လေးနှိပ်ထားလိုက်နေထားလဲလို့ရှိရင်အကူက lock လုပ်ထားတာပေါ့နော်အဲ brush size ကိုအခုချဲ့ပြီးဆွဲတယ်တခြား tools ယူလိုက်တယ်အခု G pen ကိုပြန်ယူရဲဆိုလို့ရှိရင်အဲ50က50အတိုင်းပဲရှိနေတာဒါဒီအရင်အလုပ်ဖြစ်တဲ့ကိစ္စဒါကြရင်ကြလို့ရှိရင်ကိုရမန်ကာတွေဆွဲရတာရှိရလीအဲ့ချိန်ကြလို့ရှိရင်အကူက line ကိုညင်နေအောင်လုပ်ရတာရှိတယ်အခုကကျတော့ထားပါတော့နော်ဒီလိုမျိုးတွေဆွဲရင်းနဲ့အခုက brush size ကိုချဲ့လိုက်တယ်အဲနည်းနည်းကြီးစရာလုံးလို့ကြီးလိုက်တယ်ပေါ့နော်ပြီးတော့လို့ရှိရင်တခြား tools တခုခုကိုယူလိုက်တယ်ဒီလိုမျိုးကြီးဆွဲလိုက်တယ်။အန်ပြီးတော့ဂျီပန်ကိုပြန်ယူတဲ့အခါကျလို့ရှိရင်သူဒီ50မှာပဲ stable ဖြစ်နေတဲ့အခါကျတော့အရန်လုံးလို့ရတာ productive ဖြစ်တာပေါ့နော်။အဲ့လိုပုံစံမျိုးလေးဒါကတော့ tools တိုင်းမှာသုံးလို့ရပါတယ်။နော် icon လေးမှတ်ထားပေးပါ။အဲနောက်တစ်ခုကျတော့ drop pen မှာဆိုလို့ရှိရင်အမိုက်ဆုံးပန်ကိုပြောပါဆိုရင်ဂျီပန်နော်ဒီတစ်ခုနဲ့သုံးလို့ရတယ်။အဲနောက်တစ်ခုကျတော့ဘာလဲဆိုလို့ရှိရင် pencil ။ pencil ကျတော့တချို့တွေမလိုအပ်ဘူးထင်တယ်။မနက်ကလိုအပ်ပါတယ်။လိုချင်နေဒီမှာလိုအပ်လဲဆိုတော့ပုံချမ်းဆွဲတဲ့အခါကျလို့ရှင်အခုတို့ဒီလိုဂျီပန်နဲ့ပုံချမ်းဆွဲဖို့တော့မစင်စားနဲ့ပေါ့နော်သူကဒီလို finishing နေမှာဆွဲတာဒီလိုနောက်ဆုံး final ဆွဲရတဲ့ပုံတွေမှာပဲသုံးပါတယ်ပန်ဆယ်ကကျတော့လို line ကောင်းရတဲ့အချိန်တွေပေါ့ဟုတ်လားအဲ့ပန်ဆယ်မှာလည်းအခုတို့သုံးလို့ကောင်းတဲ့ပန်ဆယ်ရှိသလိုသုံးလို့မကောင်းတဲ့ပန်ဆယ်တွေရှိတယ်အကိုကတော့ပုံမှန်အဖြစ်သုံးနိုင်တယ်ရှာပြီးမယ်အရင်တော့ဆိုရင်တော့ကို lighter pencil သုံးတယ် lighter pencil ကသုံးလို့မိုက်တယ်အဲမဟုတ်လို့ရှိရင် rough အခုကိုသုံးပြနေ rough pencil ဆိုတာရှိတယ်အဲကောင်လေးအဲ rough ကိုပိုကြိုက်ကြမှာပါခဲနဲ့ဆွဲတဲ့လိုမျိုးလေးဖြစ်တယ်အဲ့တော့အခုကပုံချမ်းဆွဲတဲ့ခါကြလို့ရှိရင်အဲ rough pencil ဖြစ်ဖြစ် lighter pencil ဖြစ်ဖြစ်ပေါ့နော်နှစ်ခုရတစ်ခုရွေးပါဆိုလို့ရှိရင် rough ကပိုမိုက်တယ်အဲ pencil ကိုကိုသုံးပါတယ်ပုံချမ်းဆွဲလို့ကောင်းတယ်အဲအဲ့လိုပုံချမ်းဆွဲပြီးတော့မှ G pen နဲ့ပြန်ပြီးတော့ new layer မှာပဲဖြစ်ဖြစ်ပေါ့နော်ဒီလိုပြန်လိုက်တာတွေလောက်ရတယ်တလားနော်ဒီလိုပုံစံလေးတွေဆိုတော့ဒီလိုမျိုးပုံစံပေါ့နော်ပုံချိုင်းရင် inking ရင်ဆိုတော့ဒီကောင်ကို sketch ဒီကောင်ကို inking လောက်တာပေါ့နော်အဲ့လိုပုံစံမျိုးသုံးပါတယ်
coloring လည်းအဲပုံစံအတိုင်းပဲသုံးလို့ရတယ်ကြည်ပန်ပဲသုံးလို့ရတယ်ဆိုတော့ဒီ pencil မှာဆိုလို့ရှိရင်တော့ rough pencil အကောင်နဲ့ပြီးနောက်မှာ pastel တွေပါပါတယ် chalk တွေ pastel တွေ crayon တွေအလားတွေကြတော့မသုံးပါဘူးနော်သုံးကြည့်ကျင်တယ်ကိုယ့်အကိုစမ်းကြည့်ကျင်တယ်ဆိုတော့စမ်းအကွာတော့ဒီ rough pencil ပဲသုံးတယ် rough ဆိုရဟာလीနော်အဲ့မှာလည်းတူတူပဲ group precise ကိုလို့တို့ခြုံချဲလို့လို့ရတယ် density တွေပေးလို့ရတယ် short လို့ရတယ်ဆိုတော့ density များရဲဆိုလို့ရှိရင်ဒီ rough ကဒီလို density များများလေးနဲ့ရမယ်density နဲ့ရဆိုလို့ရှိရင်ဒီလိုမျိုးဖြစ်မှာเนาะအဲဒီမှာ texture တွေလည်းကိုယ့်နဲ့ကိုယ်နှစ်သက်သလိုပေးလို့ရတယ်ရှိတယ် texture တွေမှာဒီမှာယူလို့ရတဲ့ဟာတွေပေါ့เนาะဒါတွေကတော့ default ပါတဲ့ဟာတွေအဲ့ဒီမှာကိုယ်ကြိုက်တဲ့ texture နဲ့ကိုယ်စမ်းကြည့်လို့ရတယ်မဲ့ပုံမှန် default ကအဆင်ပြေပါတယ် texture ရဲ့ density ကိုလည်းကိုယ် short တင်းလုပ်လို့ရတယ် and stabilization ကတော့ကိုယ်ရှေ့မှာပြောခဲ့သလိုပဲငြိမ်းနေအောင်ဆွဲတဲ့ကိစ္စတွေပေါ့เนาะအဲ AI tip ပြီးသွားရဆိုလို့ရှိရင်နောက်တစ်ခုတွေ့အောင်နောက်တစ်ခုမှာကြတော့watercolorwatercolor ကျတော့နည်းနည်းလေးဟိုထူးဆန်းနေပြောရမယ်အခုဆိုလို့ရှိရင်တော့အဲ့ဒီ watercolor ကိုသုံးတာများတယ်ပန်ဆယ်ကိုမသုံးတော့ပုံချမ်းဆွဲတာကို watercolor နဲ့ဆွဲတယ်ဘာကြောင့်လဲဆိုတော့အဲ့ watercolor brush တွေထဲမှာအရင်မိုက်တဲ့ brush တစ်ခုရှိတယ်သူကဒီ dense watercolor brush brush လို့ခေါ်တာပေါ့နော် dense watercolor brush အရင်မိုက်တယ်ဘာကြောင့်လဲဆိုတော့အခုတော့ဒီမှာ watercolor မှာဆိုအများကြီးပဲရှိနေတာ opaque watercolor တို့နော် and transparent watercolorsmooth watercolor paint and apply လို့ပုံစံမျိုးစုံရှိနေရပါတော့။ဘာကြောင့် watercolor ထည့်ပေးရလဲဆိုတော့အခါနေကြလို့ရှိရင်တချို့တွေကြတော့ digital painting လုပ်တဲ့သူတွေရှိရလေ။ရေစင်းနဲ့ပုံဆွဲလိုက်တဲ့လိုမျိုးလေးတွေ scenery လေးတွေဆွဲတာရှိတယ်။အဲလိုမျိုးတွေအတွက်သူကထည့်ပေးတာ။ watercolor ဖြစ်တဲ့အတွက်ကြောင့်မလို့အခုအခုဒီမှာဆိုလို့ရှိရင်လိမ်မွေအောင်တရအောင်သုံးလိုက်တယ်။ပြီးတော့အခုအစိမ်းအောင်လေးဖြစ်ဖြစ်ယူလိုက်တာပါတော့။ယူလိုက်တဲ့ခါကျတော့တကယ်အပြင်မှာဆွဲနေရတယ်လို့ပဲ။ဒီအစိမ်းအောင်ဒီလိမ်မွေအောင်ပုံမှာမထင်ဘူး။ဒီမှာဆွဲလို့ရှိရင်တော်တော်လေးဖြည့်ဆွဲမှာเนาะရေစည်းဖြစ်တဲ့အတွက်ကြောင့်မလို့တကယ်ပြန်ရေစည်းလို့မျိုးဖြစ်တယ်ဒီဘက်မှာဆိုရင်တော့အယောင်ပေါ်တာပေါ့เนาะဒါပေမဲ့ရောလွားပြီဆိုလို့ရှိရင်သူဒီဒီလို mix ဖြစ်သွားတာဆိုတော့အဲ့ဒီဟာလေးတွေကအရင်မိုက်တယ်ဆိုတော့တချို့ digital painting ဝါသနာပါတဲ့သူတွေကဒီ watercolor တွေသုံးလို့ရတယ်ဒါပေမဲ့အဲ့အများကြီးတွေကမှအကွာသဘောကြတာအဲ့ dance ကိုသဘောကြတယ်ဘာကြောင့်လဲဆိုတော့ opaque ဆိုလို့ရှိရင်အကွာပုံတပုံအယောင်တယောင်ဆွဲတယ်ဆိုလို့ရှိရင်ဒီလိုအယောင်ပေါ့เนาะနေပါဦးကိုဒီမှာမြင်အောင်ပြပါမယ်ဒီလိုopaque ness ဆိုရဲဟာပေါ့နော်အခုတော့မှ pressure ရောပုံမှန်တိုင်းပဲသုံးတယ်အခုလည်းဖြည့်အောင်ပြောတာ transparent လည်းဒီတိုင်းပဲအခုဆွဲလိုက်တယ်နော်အဲ transparent နဲ့ပြီးတော့လို့ရှင် dense ဆိုတော့အယောင်ရဲ့ဟာဝင်တဲ့ပုံစံချင်းမတူဘူးပေါ့နော်အယောင်ပေါ်တဲ့ပုံစံချင်းမတူဘူး opaque ကကျတော့ဒါဆိုလို့ရှင်ဒါအပေါ်ဆုံးက opaque လို့ခေါ်တာပေါ့နော်ဒါကိုယ်တိုင်လိုက်လုပ်နေတဲ့ခါကျလို့ရှင်လည်းမြင်ရမှာပါopaque ကကျတော့တကယ်အပြင်လက်တွေ့လောကမှာဒီရေစေးဆွဲရပေါ့နော်ရေက50ဆေးက50ရာခိုင်နှုန်းဆိုပြီးတော့တွက်ပြီးတော့မှတ်ထားလိုက်ပေါ့နော် 50-50 စီရှိတဲ့ water ရဲ့အင်းငယ် and ဒီ transparent ကကျတော့ရေက 80% လောက်ပါပြီးတော့ဒီဆေးကကျတော့ 20% လောက်ပဲပါရတယ်ဆိုတော့ကိုယ်ဆွဲလိုက်တဲ့ဟာမထင်မရှားလေးပဲမြင်ရ and ဒီ dense ကကျတော့ဘာဖြစ်လဲဆိုတော့ဆေးက 80% လောက်ပါပြီးတော့ကြီးက 20% လောက်ပဲပါတဲ့ပုံစံမျိုးအဲ့တော့ဆွဲလိုက်တဲ့ခါကျလို့ရှင်ထင်ထင်ရှားရှားမြင်ရအကူကကျတော့ဒီ dance ကိုဘာကြောင့်ကြိုက်လဲဆိုလို့ရှင်ခုနေအကူကပုံချမ်းကောက်တာပဲဖြစ်ဖြစ်ပေါ့နော်လှုပ်တယ်ဆိုလို့ရှင်ဟိုဆွဲရတာကခုန rough pencil ထပ်ကိုလှုပ်ရတာပုံပြီးအဆင်ပြေတယ်အကူလိုချင်တဲ့ပုံစံမျိုးရတာပေါ့နော်ဒါကတော့တယောက်နဲ့တယောက်ကတော့ကြိုက်ချင်းတော့ဟိုတူချင်မှတူလိမ့်မယ်ဒါပေမဲ့အကူကတော့ပုံချမ်းဆွဲလို့ရှင်အဲ့ဒီဟို rough pencil ထပ်စားလို့ရှင်ဒီမှာရှိနေတဲ့ဒီ dance watercolor brush ကိုပို့ပြီးတော့အနှစ်သက်ပါတယ်ကိုယ်တိုင်လည်းသုံးကျင်သုံးကြည့်ပါတော့အဲ့လိုမျိုးလေးဒါမျိုးလေးဖြစ်တယ် short ဒီလိုပုံစံလေးလုပ်လို့ရတယ် rough ကျတော့အဲ့လို pattern လေးတွေပါနေတော့အကူကတော့သိမ့်မချိုက်ဘူးဒါတော့အကူရဲ့အကြံပေးတာပါနော်တချို့ watery တွေပါတယ်ရှိတယ်ဒီ base down လေးတွေကဒီလိုမျိုးလေးတွေဖြစ်တာဒါလေးတွေလည်းဟိုပုံချမ်းဆွဲတဲ့နေရာမှာသုံးကျင်တဲ့သုံးပါတော့ဒါတွေဆိုတချို့ artist လေးတွေဆိုဒီလို watery နဲ့ဆွဲတာကြီးလည်းရှိတယ်ဆိုတော့ channel ဟာရတော့အကိုသိတဲ့ဘောမကြောက်အဲ့တည်းကြောင့်မလို့သိအထူးတလည်းတော့မပြောတော့ and ပြီးနောက်မှာ wine paint ဆိုတဲ့ sub category လေးရှိသေးတယ်အဲ့ဒါမှမဟုတ်ဟိုဒါကျတော့စီစေးပုံစံမျိုးတွားရတဲ့ဟာတွေပေါ့နော်သူကကျတော့အယောင်နဲ့တွဲတော့ရင်ပိုတည်တာတယ်ဒီမှာဆိုတော့စီစေးကြတာဒီလိုလေးလာတာလေနော်ဒီလိုမျိုးလေးဆိုတော့နှစ်သက်တယ်လို့စမ်းကြည့်ဒါပေမဲ့အကိုကတော့သုံးနေတာလောလောဆယ်ဆယ်မှာတော့ dense watercolor သုံးတယ်ကြည်ပန်သုံးတယ်ဒီနှစ်ခုနဲ့နဲ့အကိုရဲ့ artwork လေးဖန်တီးလို့ရတာပေါ့နော်အဲနောက်တစ်ခုကျတော့ဒီ spray airbrush ခေါ်တာပေါ့နော်
airbrush က Photoshop မှာဆိုလို့ရှိရင် B ကိုယူလိုက်လို့ရှိရင်ဒါ hard brush ရယ် soft brush ရယ်ရှိတယ်လीဒီမှာလည်းတူတူပဲ hard ရှိတယ် Photoshop မှာတော့ရှင်းတယ် hard ဆိုလို့ရှိရင်ဒီလိုမျိုးဖွာရတဲ့ဘာတွေတော့မဖြစ်တော့ဒီမှာကျတော့ hard ဆိုလို့ရှိရင်နည်းနည်းလေးအယောင်ပိုတောင့်မယ် soft ဆိုလို့ရှိရင်ဒီလို blur လေးဖြစ်မယ်ပေါ့နော်အဲ့လိုပုံစံမျိုးလေး and highlight ဆိုလို့ရှိရင်ဘာနဲ့သွားတူလဲဆိုတော့ကို Photoshop ကဟို dodge and burn tool နဲ့သွားတူတယ်တချို့ Photoshop user တွေမဟုတ်ဘူးဆိုလို့ရှိရင်တော့လေဟိုမိထားလို့ရပါတယ်เนาะ dodge and burn ဆိုတာဒီလိုအကြောင်းတစ်ခုကိုလင်းလိုက်တာတွေမှောင်လိုက်တာတွေအဲ့လားတွေနဲ့သွားတူတာအခုဆိုအခုတည်းမှာ highlight ကိုရွေးလိုက်တယ်ဆိုလို့ရှိရင်အခုတည်းမှာအဲ့နေရာကိုချိန်အဲ့နေရာအကြောင်းကလင်းလာတာတွေ့လိမ့်မယ် shadow ကိုချိန်လိုက်လို့ရှိရင်အဲ့နေရာအကြောင်းမှိန်လာတာတွေတွေ့တယ်တလားเนาะအဲ့လိုပုံစံမျိုးလေးတွေ now spray တွေရှိရပါဘော effect တွေထည့်တဲ့အခါကျလို့ရှိရင်to skin down နေဆိုရဲခါကြလို့ရှင်ဒီ spray လေး light ပေါက်တာတွေရှိတယ် and now tone scattering နေရှိတယ် and the running color spray ဆိုရဲဟာဒါတွေကတော့ကိုယ့်ကိုစမ်းကြည့်ပါเนาะဒီတွေကမှလေအခုသုံးတဲ့ဟာဆိုလို့ရှင်တော့ဘာပဲသုံးလဲဆိုတော့အခု soft တစ်ခုပဲသုံးတယ်မဆိုအဲ့ဟာတစ်ခုပဲအဆင်ပြေလို့အခုတော့ကကျန်တာတွေကတိတ်သုံးရတာမကောင်းဒီ soft လေးပဲမိုက်တယ်เนาะအဲ့လားလေးတစ်ချက်ပြောပြရပါဘာเนาะနောက်ပြီးတော့လို့ရှိရင်တော့နောက်တစ်ခုမှာကျတော့ဘာဖြစ်လဲဆိုတော့ pattern အခုမှစတော့တဲ့တွေဆိုလို့ရှိရင်တော့ဒီ pattern brush တွေကြိုက်မှာပေါ့နော် decoration brush လို့ဒီမှာသုံးပါတယ်ဟိုဘာနဲ့သွားတို့လဲဆိုတော့ကိုတို့ illustrator brush တွေလိုမျိုးပဲတော့ကျတော့အခုဆိုကိုတို့ star a ဆိုတာလေးကိုရွေးလိုက်တယ်ကိုရွေးရတဲ့အကြောင်းနဲ့တို့ star လေးရအောင်နော်ကိုရဲ့ design မှာဒါမျိုးလေးလာထည့်လို့ရတယ်အဲဒီလိုပုံစံလေး and star b ဆိုလို့ရှိရင်ဒီလို heart ဆိုလို့ရှိရင် heart နော်ဒီမှာလည်းတူတူပဲ hatching လုပ်တဲ့ကိစ္စတွေ hatching ဆိုတော့ comic သမားတွေဆိုရင်နားလည်ကြပါတယ်ရိတ်တီချဲတာပေါ့နော်နောက် flower ရှိမယ် and ဆိုတော့ဒါတွေကကိုယ့်အနေကိုပဲဟိုအချိန်ရတယ်ဆိုလို့ရှိရင်စမ်းကြည့်ပါအခုတစ်ခုချင်းစီလိုက်ပြနေလို့ရှိရင်နော်ဒီ video file အရင်ကြာသွားလိမ့်မယ်ကိုယ့်အနေကိုနှစ်သက်တလို့အယောင်နေစမ်းကြည့် and တချို့ဟာတွေကကျတော့ဒီပုံမှန်ပြရတဲ့အတိုင်းဖြစ်ချင်မှဖြစ်လိမ့်မယ်အခုဆိုအခုတည်းမှာပန်းလေးယူလိုက်တယ်ပုံမှန်ပြရတာဖြူနဲ့ပြရတာပဲမယ်အခုကကျတော့ဒီမှာဒီနီညိုရောင်ရင်းနဲ့ကြာလာတာမြင်ရလိမ့်မယ်အဲ့လားဘာလုပ်တာလဲဆိုတော့အခုရဲ့ဒီမှာရှိနေတဲ့ color နှစ်ခုကိုကစားပြီးတော့သွားတာအခုနေအခုဒီမှာ color မှအဖြူရွေးလိုက်တယ်ဒါမှမဟုတ်လို့ရှိရင်အဖြူကဖြူပေါ်မှာမပေါ်မှာဆိုတော့အခုဒီမှာနည်းနည်းလေးအဝိုင်အောင်ကြားတဲ့ color ရွေးတယ်အောက်က color ကိုကြားတော့အစိမ်းလေးရွေးလိုက်တယ်ပြီးတော့အခုဆွဲတဲ့ခါကျလို့ရှိရင်ဒီအဝိုင်အစိမ်းရောသူ mix လုပ်ပြီးဆွဲမယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ဟုတ်လားနော်ဒီလိုပုံစံမျိုးရတယ်ဒါမှမဟုတ်လို့ရှိရင်လည်းအမဲနဲ့အစိမ်းနဲ့နောက်တစ်ပါးချက်ကြည့်လိုက်လို့ရှိရင်အမဲရဲ့စိမ်းရဲ့ဆိုတဲ့ပုံစံမျိုးရဆိုတော့အလားကကိုယ့်ရဲ့ဒီအုံချတဲ့ပုံမှာပဲမူတည်တယ်။အဲနောက်တစ်ခုထပ်သွားအောင်။နောက်တစ်ခုမှာကျတော့ eraser မှာကျတော့ဒီမှာရှင်းပါတယ်။ဖြတ်တာ။နောက်တစ်ခုကျတော့ hard အခုကိုဖြတ်လိုက်တာ hard နဲ့ဖြတ်တယ်။နောက်တစ်ခုကျတော့ soft နဲ့ဖြတ်တယ်။နော် rough နဲ့ဖြတ်တာတွေရှိမယ်။ and vector နဲ့ဖြတ်တာတွေလောလောဆယ်ကတော့ vector ကိစ္စမပြောသေးဘူး။အဲ့တော့မိထားလို့ရတယ် multiple layer နဲ့ဖြတ်တာတွေရှိတယ်။ဆိုတော့ eraser လည်းဒီတိုင်းပဲဒီဖြတ်တဲ့ဆိုတာမျိုးမှတ်ထားလိုက်ရပြီ and now အခုမိုက်တာကြတော့ပါလဲဆိုလို့ရှင် blend tool ဆိုတဲ့ကိစ္စပေါ့နော် blend ဆိုပြီးတော့လာတဲ့ကိစ္စတွေရှိပါလိမ့်မယ်အဲ့ဒီမှာကြတော့ blend ရဲ့သဘောတရားသူကပေါင်းစပ်လိုက်တာတွေကို blend လို့ခေါ်ရဲကတော့အခုဆိုကို color နှစ်အောင်ဆွဲတာနော်ဒီမှာဆိုလို့ရှင်လိမ္မော်ရောင်ရယ်အစိမ်းရောင်အခုဒီမှာ blend tool ကိုယူလိုက်တယ်ယူပွားလို့ရှင်ဒီနှစ်ခုကြားတဲ့အခုဒီလိုပေါ့လိုက်လို့ရှင်ဘာဖြစ်သွားလဲဆိုတော့အဲ့ဒီအောင်နှစ်အောင်ဟာyour as response မျိုးဖြစ်တာပေါ့နော်တချို့ကျတော့လေဟိုစလာခဲ့တဲ့ဟို water color တွေပဲမဆွဲတတ်တဲ့သူတွေဆိုလို့ရှိရင်ဒီ blend tool လေးကသုံးရတာအဆင်ပြေတယ်ခုနကတခုရောင်ပြေးလေးဖြစ်သွားအောင်လုပ်တာဆိုတော့နော်ဒီလို blend လေးကိုယူယူပြီးတော့ပေါ်တာမျိုးတွေပေါ့နော်နောက်တစ်ခုကျတော့ blur တော့ကျတော့ဝါပြစ်လိုက်တာ blend ဖြစ်တာမဟုတ်ဘူးနောက် finger tips ရာဒီလိုဆွဲထုတ်လိုက်တာမျိုးတွေပေါ့နော်အခုလက်နဲ့ဖြီးပြီးဆွဲလိုက်တဲ့လိုမျိုးလေးတချို့ effect တွေမှာဆိုလိုအပ်ပါတယ်ဥပမာအကောင်တွေပါတယ်ဆွဲရလीကြောင်ပုံတို့ဘာလို့ဆွဲရဲဆိုလို့ရှိရင်ဒီလိုလေးတွေတော့ပို့ပြီးအဆင်ပြေတယ်တချို့ကျတော့လည်း brush နဲ့ light ဆွဲနေရတဲ့တွေရှိတယ်နော်ဒါတွေလည်းစမ်းကြည့်ပါ running water color ဆိုတာသူ့မှာကျတော့အဲ့လို texture လေးတွေပါလာရင်ရှိတယ်ဆိုတော့ကျွန်တော်လည်းဒီတိုင်းပဲlight စမ်းကြည့်လို့ရှိရင်အဆင်ပြေပါလိမ့်မယ်ဆိုတော့အခုခုရှင်းပြထားတဲ့tools ကကျတော့1 2 3 4 5 6 9ခုရှိပါတယ်အဲ့9ခုကိုတေချာပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဘာလေးတွေ့ရမလဲဆိုတော့ဒီလို box လေးတွေ့ရလိမ့်မယ်နော်တခုကကျတော့ဒီလိုပန်တိုးရယ်ပန်ဆိုရယ်ဘရရှ်ရယ်စပရေးရယ်နော်ဒီလိုမျိုးလေးဒီလိုမျိုးလေးတွေကိုဒီလိုလေးလောက်ထားတာလေးတွေ့ရလိမ့်မယ် tools မှာဆိုတော့ဘာကြောင့်တို့တော့ခွဲထားလဲဆိုတော့လေဒီအပေါ်ကကျတော့ zoom tool တွေပါရရှိလိမ့်မယ်နော်မှန်ဘလူးပုံစံလေးတွေရယ် rotate လောက်တာလေးတွေရယ်အဲဒုတိယဟာကကျတော့ကိုတို့ကပုံဆွဲရတဲ့တွေအတွက်
เนาะดีๆอาร์ตูริขอราบ่เนาะแล้วตะเตียหาจ้ะรอดีอะดิชันนอลทูลีเนาะอปัวหาจ้ะรอออปเรชั่นเลุเตตูริขอราบ่เออเอากูว่าดีเยี่ยจีเดดาลีตะคูอะยินชิ้นปะจินဖြစ်ပါတယ်အပြီးတော့လို့ရှင်ဒီ operation နဲ့ဒီ additional ကိစ္စကိုလည်းကိုထပ်ပြီးတော့ရှင်းပြပါအောင်မယ်ဒါလေးတွေကိုလည်းအနားလည်းသဘောပေါက်မယ်လို့တော့မျှော်လင့်ပါတယ်ဟိုစမ်းလဲစမ်းကြည့်စီချင်ပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်